sa Shamari Jinura Sube. Now the Shamari got to Lude Aya Kono sitting on a party gin. Anga Biodi, Dunga Chaviaru, Pele Muru, Solubia. Adilu party gin, pony got Palia Mea. Piedalura champagne, Joya Mabe. Mabalu lemon ship. I don't pony guy Jesus started a table like show trees and ways of the young people like she did is a pelling with you like Piadas and a chow you like London are only you like Long you she's and a beauty you like for his yancha. Long we do we share any looting of beauty. I am bored of our night in my school. See the lady tape your beer. Night, I'm a night enough. Pour the water night going and night, Mary. She said, only going to share with it. Can I am? A queen live here. Queen live here. I can't carry Bodra Goromia Genius, so can't do Amale to a take and dig up Palauti of nature like the rest for me. Jaya Agat Lavaga Pibe Melu. Tu Badwa Rane Swan Lamusura Welu La Okalechi Vishiko Dumia Machiro. Oh, I told you say I come. I can't got it about the Guramji Laya and Pibe Mary Adiko in Le Padwarane Swan Lamusura Welu La Okalechi Jode Pumedura Machiro Wood. Shendari Bodra Guramji Chaventa Shahana Ji on Jatenta. Oh, a torch of sea, count a take mala. Good already, Yala Ramia. Wow, Julia Mabe. Wow, Julia. I can't say beer of Yahambawa or Yak or Yahambo to do me like going legally Yahamsia. I take a do the Manalo be Melu, I take Donga Tila Congre. Could you chow my native need I move at an abawana, Kamasandi Yari? Sipian, be the local de Kudo Gamu down, Diboa Malavira. Adi Kudo Liga, Diboa Malavi. They are Bavana, they Shumala de Kama, Yahana Pirade. Your Pirade. Shahana Pirade, Swanda Chama, Mahumbia. Not a Dojia going Yahana Pide Boa Madama Swanda Chama, Mahumbia. Namaya le meta like Lava Neda Bogo, Siwa Shamaya Bogo Mulu. Puena Miada, Lord Daga, take that. Pio Badurero Jabu Dala Majabu Lord Daga, take that Mati. I take a to the Manalu, won't do their say the job. Tibawa Yahana Peter Boa Marama Anganga Biabiane Diganero Chengadi Bodara Guram Yaji Mina Muda, oh Lord, I got take that.
ဒီကနေ့တော့သင်ဒီပရိနိဗ္ဗာန်ဆံတော့မှာပါလားမြင်တော်မူတော့ဒီကနေ့တော့ဆွမ်းစားပင်လာတဲ့တကားတယောက်ကတော့ရှိနေပြီသူ့ခေါ်သွားပြန်ရင်လေသူ့ခေါ်သွားပြန်ရင်လေရဟန္တာကြီးတော့ချက်သိမ်းထားတော်တော်လေးအကျိုးအကြောင်းတော့ပြောပြငါရှင်သင်ဒီမှာစောင့်နေခဲ့နော်ငါဆွမ်းဖို့ခိုင်းနိုင်မယ်မလားပါဗျာတပည့်တော်သိပါတယ်ဗျာတပည့်တော်ငငယ်ကလေးကဖြဟမ်းပေါင်ရောက်တဲ့ဥပိ္ပဇေဆရာမှုတပည့်တော်သိပါတယ်ဗျာတပည့်တော်စောင့်နေပါမယ်ဗျာငါချင်းငါဆွမ်းဖို့ခိုင်းနိုင်မယ်နော်ဆွမ်းဖို့ခိုင်းနိုင်မယ်ဆိုတော့ဟိုရောက်တော့ဆွမ်းပုံပြေတာနဲ့တကားတော့တကားတယောက်လာသားဟိုကျောင်းမဦးဝမှာရဟန္တာပါရှိတာရော့ဒီဆွမ်းနေဟင်းနေတော့ပို့လိုက်တော့ဆွမ်းနေဟင်းနေပြည့်စုံတော့တည်သွားတာပဲဒါပေမဲ့ဟိုတကားကမေ့ပြီးတော့လမ်းနေသူ့အတူထိုင်စားပြည့်ကုံရောပြန်သွားတော့နေရတဲ့ခေါင်းပေါ်ရောက်ဆွမ်းတယ်လာမပို့လောတကတိတ်တော့မင်းအတိတ်ကသူတစ်ပါးကိုမနာလုံးတို့စိတ်တွေဖြစ်လို့အခုလိုမျိုးအငတ်ငတ်ပြက်နဲ့နေရပါလားတိခံနောက်တော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးပြန်ကြွလာပြီးတော့အရှင်သင်ဆွမ်းဖုံးပေးပြီးမဟုတ်လားမှန်လားပါဗျာတပည့်တော်ကိုဘယ်သူကလာပို့လို့တော့ဖေငါဆွမ်းတော့ပို့ခိုင်းလိုက်တာပဲမလာပါဘူးဖေတဲ့ကိုအတိတ်ကံကိုလည်းကိုပြန်တွေးမိရဲ့မှန်လားပါဗျာတပည့်တော်အတိတ်တုန်းကသူတစ်ပါးကိုမနာလုံးတို့စိတ်ထားခဲ့လို့အခုလိုမျိုးဖြစ်ရတာပါဗျာခဲငါရှင်နေကျွမ်းမဖုံးပေးရင်ဖြစ်ငါညက်နေစွမ်းသာခံကြွေးမယ်ပြောပါစွမ်းခံကြွေးဟိုညက်နေစွမ်းဆိုတာကစကားတို့စတုမတူတို့ပေါ့လေညက်နေစွမ်းလိုက်ခံတော့စတုမတူတွေတပိတ်အပြည့်ရဟာရှင်သာရိပုတ္တရာကိုရောမြတ်ကြီးဝါနာအာရဖြစ်ပြန်တော့ရငါရှင်အာရပါရဖုံးမှန်လားပါဗျာတပည့်တော်လက်နဲ့ကင်လိုက်ရင်စတုမတူတွေပျောက်ကုန်နေမယ်ဖေမပြောက်ပါဘူးငါရှင်ရဲ့ကတိကိုင်းနာပြီနော်ငါရှင်အာရပါရဖုံးတပိတ်ကြီးပါသူမပေးရဘူးအပေါက်မပြောက်အပေါက်မပြောက်အပေါက်မပါပဲပြောက်ကုန်မှာဆိုလို့အဲ့ဒီလိုနောက်ဆုံးပရိနိဗ္ဗာန်စံဃာနီးမှာစတုမတူစွမ်းတစ်ထပ်ပဲဝအောင်ဖုံးပေးပြီးတော့လောတကတိတ်တာဒီပရိနိဗ္ဗာန်စံမြတ်တော်မူရှာသည်ပြပါစံသွားတော့ဘယ်လောက်ကြီးကြောက်ကြရကောင်းလဲယဟ